ဖြစ်ရတယ်နော်ဒီနေ့ကျွန်တော်တို့ဆက်စပ်မမိသားစုဝင်အားလုံးကိုကျွန်တော်ရုံစုံနှုတ်ခွန်းဆက်သပါရယ်အဲကျွန်တော်ရဲ့နာမည်ကတော့ကုကူဖြူလို့ခေါ်ပါရယ်ဒီနေ့ဒါနားထောင်နေကြတဲ့သူတွေသိတဲ့သူရှိမယ်မသိတဲ့သူလည်းရှိမယ်ဒီအတွက်ကြောင့်မလို့မိတ်ဆက်ပေးရခြင်းဖြစ်ပါတယ်ကျွန်တော်နာမည်ကကုကူဖြူလို့ခေါ်ပါရယ်သိတဲ့သူတွေကလည်းသိပါတယ်ရေးလာပေးနိုင်ပါတယ်မသိတဲ့သူတွေလည်းမသိသေးဘူးကျွန်တော်တို့အခုသိပါပြီရေးလာပေးနိုင်တယ်နော်နောက်လမ်းတွေ့ရင်လည်းခေါ်ပေါ့လीနော်အဲလမ်းတွေ့ရင်လည်းခေါ်လို့ရပါတယ်ဒီလိုဆိုလို့ရှိရင်ဒါညီကမနမသက်ဖွယ်ပေါ့နော်ဒီရင်နီနီစကားပြောဆိုရပါတယ်အားလုံးပဲမင်္ဂလာညချမ်းလေးပါနော်ဒီနေ့မှာကျွန်တော်တို့ MC လုပ်ပြီးသားတဲ့ leader ကြီးကိုလည်းကျေးဇူးတင်စာလေးတွေဝိုင်းပြီးတော့ကြီးသားပေးလာနိုင်ပါတယ်ခင်ဗျဒီနေ့ကျွန်တော်နာမည်တော့မိတ်ဆက်ပေးပြီးပြီကြည်ကြတယ်ကျွန်တော်လည်းမိတ်ဆွေတို့လိုမျိုးပဲအာဒါမိတ်ဆက်ပေးတဲ့သူမရှိဘဲနဲ့ဒီစီးပွားရေးတဲ့ကိုရရှိမလာခဲ့ဘူးပေါ့နော်ဒါကျွန်တော်မိတ်ဆက်ပေးတဲ့သူကဒါရှိပါတယ်ကျွန်တော်မိတ်ဆက်ပေးတဲ့သူအားဆိုလို့ရှိရင်ခုလက်ရှိမှာလာစင်ဝင်ငွေတသိန်းခွဲပတ် Sapphire ရာတို့ကိုရရှိပိုင်ဆိုင်ထားတယ်ဒါကရင်တိုင်းရင်းသားလီတာကြီးကိုတိုမင်ထွေပဲဖြစ်ပါတယ်ခင်ဗျကျွန်တော်ရဲ့ upline ကိုယခုလိုမျိုးကောင်းမွန်တဲ့စီးပွားရေးနဲ့အခွင့်အလမ်းပေးမိတ်ဆက်ပေးခဲ့တဲ့အတွက်ကြောင့်မလို့အင်တန်ကျေးဇူးတင်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့တွေကဘလောက်ပဲကြိုးစားခြင်းကြိုးစားခြင်းတကယ်ကောင်းတဲ့အခွင့်အလမ်းနဲ့မတွေ့ဘူးဆိုရင်ကြိုးစားမှုတွေကတဲတဲရည်သွန်ဖြစ်နေမှာပဲဒါကြောင့်မလို့ကျွန်တော်လည်းကြိုးစားခဲ့တယ်လောက်ကင်များစွာမှာဒါအချိန်ကြီးကုန်ခဲ့တယ်ဒါကြောင့်အချိန်ကြီးမကုန်ရလေအောင်ဒီစီးပွားရေးနဲ့ကောင်းမွန်တဲ့စီးပွားရေးနဲ့မိတ်ဆက်ပေးခဲ့တယ်ဒီရနမကျေးဇူးတင်ပါတယ်ပြီးပြီဆိုရင်တော့ဒါနီလန်ပြသပေးတယ်နီးပြတွေကတော့ကျွန်တော်တို့ဒါလီတိုင်းကိုနေသူရနဲ့ပြင်လူတိုင်းမွန်ရလို့ရှင်ဒီတိုင်းကိုကြီးဆမ်းမင်းတို့ပဲဖြစ်ပါတယ်ကျွန်တော်ရဲ့နီးပြနှစ်ဦးကိုလည်းဒီနေရာကနေကာရဝါပြူပါတယ်အာကျွန်တော်တို့တွေကဘလို့ပဲပြောပြောဒါတကယ်ကိုရဲ့ကျေးဇူးရှင်တွေဖြစ်တယ်ပေါ့နော်ကျွန်တော်တို့ကအားလုံးကိုယ့်ရဲ့ယင်ထဲမှာကိန်းအောင်ထားရမယ့်အရာတစ်ခုဖြစ်တယ်။အဲဒီတော့ကျွန်တော်တို့ဒီအနေနဲ့ဒီလိုမျိုးမိတ်ဆက်ပေးတဲ့သူတွေเนาะကျွန်တော်တို့ကနီလန်ပြပေးတဲ့သူတွေကိုကျေးဇူးတင်လိုက်ပါလို့ကျွန်တော်ကနေပြောချင်ပါတယ်။ Okay ဒီတော့ကျွန်တော်တို့ဒီနေ့ပြောပြပေးမှာကဘာကိုပြောပြပေးမှာလဲเนาะ SLA 3456ဆိုတဲ့အထက်ကเนาะ SLA ဆိုတဲ့အရာလေးကိုအရင်ဦးဆုံးလေးပြောပြပေးမယ်။SLA ဆိုတာကတော့ SRA ဆက်ဆက်မော်เนาะကျွန်တော်တို့ SRA leadership เนาะ SRA academic လို့ခေါ်တယ်ဒီတော့ဆက်ဆက်မော် leadership academic လို့ခေါ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီဆက်ဆက်မော် leadership academic တင်နန်းကျောင်းမှာဆိုရင်เนาะအဲဆက်ဝိုင်းအနေနဲ့ SLA တင်နန်းဆက်ဝိုင်းအနေနဲ့ကတော့အများကြီးပဲရှိတယ် S1 S2 S3 ဆိုပြီးတော့ဒါ SLA ဆက်ဆက်မော် leadership academy ကနေပြီးတော့ကျွန်တော်တို့အဲတင်ကြားပေးတဲ့တင်နန်းနေဖြစ်ပါတယ်အဲ့ဒီမှာမှာကျွန်တော်တို့လူတိုင်းအောင်မြင်သွားကြတဲ့ကျွန်တော်တို့ system တစ်ခုရှိပါတယ်အဲ့ဒါကတော့ကျွန်တော်တို့3456လို့ခေါ်ပါတယ်အဲဒါမြန်မာလိုဆိုရင်3456ပေါ့နော်ထိုင်းလိုဆိုရင် SAMCHAHOU ပေါ့နော် Okay ဒီတော့3456ထဲမှာဆိုလို့ရှိရင်ကျွန်တော်တို့ဒါ member ဘွားကနေပြီးတော့ diamond ဖြစ်တည်တည်နော်အောင်မြင်ခြင်းနဲ့စိတ်ရှိနေတည်၍ကာလတစ်လုံးအောင်မြင်ခြင်းအောင်မြင်ဖို့ရန်အတွက်အမြဲတမ်းပြုလုပ်နေရပါတယ်အဲ့လိုမျိုးနီးစနစ်နဲ့ကျွန်တော်တို့ပြုလုပ်သွားချတဲ့သူတွေအကုန်လုံးကလည်းအောင်မြင်ကုန်ကြပါပြီ။ဒီတော့ကျွန်တော်တို့တွေကလည်းအောင်မြင်ဖို့ရအတွက်အရေးကြီးတဲ့ဒီ SLA 3456ကိုသိဖို့လိုတယ်။အဲ့ဒီမှာဆိုရင်မိတ်ဆွေတို့ကပုံမှန်ဆိုရင် SLA 3456ဆိုရင်ဒါလူတိုင်းနားထောင်ခဲ့ကြမယ်။ဒီနေ့ကျွန်တော်ကရှင်းပြပေးမှာကတော့၅ချက်ရှာဖွေခြင်းဆိုတဲ့ကျွန်တော်တို့အရာလေးကိုလာပြီးတော့ရှင်းပြပေးမှာဖြစ်ပါတယ်။၅ချက်ရှာဖွေခြင်းမှာဆိုရင်တော့ဒါအလုံးသိတဲ့အတိုင်းပဲ။Number 1ကျွန်တော်တို့ရီမန်းချက်အိမ်မက်ဘန်ဒိုင်ရှီယာမှာဖြစ်ပါတယ် Number 2အနေနဲ့ကတော့ကျွန်တော်တို့နံမြီတွေရီမက်ရမှာဖြစ်ပါတယ် Number 3အနေနဲ့ကတော့ဖုန်းဆက်ချိန်ဆိုရမှာဖြစ်ပါတယ် Number 4အနေနဲ့ကတော့ company plan ကိုကျွန်တော်တို့မျှဝေပေးရမှာဖြစ်ပါတယ် Number 5အနေနဲ့ကတော့နီးစနစ်နဲ့ပူပေါင်းဖို့ပြန်လည်ဆက်သွယ်ပေးရမှာဖြစ်ပါတယ် Okay ဒါလေးကိုကျွန်တော်တို့ကတိုက်တဲ့အနေနဲ့သိကြပြီ။ငါးချက်ရှာဖွေခြင်းเนาะကိုကိုတိုင်ကနေပြီးတော့ဒီနေ့အာပြပြပြီးမယ်เนาะနားထောင်ခြင်းနဲ့စိတ်ဆန္ဒရှိလာပါဘောเนาะအပြေဝလိုက်ပြီးတော့ရေးမှတ်မယ်ဆိုတဲ့သူတွေကကျွန်တော်ကိုเนาะကိုပိုင် group အသီးသီးကနေစာအုပ်ကလေးတွေမော်ပင်ကလေးတွေရိုက်ပြီးတော့ပို့လာပေးနိုင်ပါတယ်။အခုဆိုနေတန်းပြလိုက်တာ15မိနစ်ရှိသွားပါပြီ။ Okay စာအုပ်ကလေးတွေမော်ပင်ကလေးတွေကျွန်တော်တို့ရိုက်ပြီးတော့ပို့ပေးနိုင်တယ်ဘသူတွေကဒီနေ့တင်ပေးတဲ့အရာကိုအစအဆုံးတိတိကျကျလေးလိုက်မှတ်ဖို့ရန်အတွက်ရှိကြလဲเนาะ
โอ้โหซาอุดีบ่เป็นนี่ส่งท้าจ้าได้ตูดิเนาะ OAC ดาเนาะรีเซตเนาะ3ปอง9โอ้อันตรายเว้ย3ปอง10โอ้อันตรายเว้ยเนาะ3ปอง5โอ้อันตรายเว้ย3รีเซต3ปอง6โอ้เนาะยันน่ะมาต่อจ้าเลยยันน่ะมาเชื้อสุดติมาเลยอะคือหลูမျိုးเปาะปะปู่ลาไปได้ไอ้ตัวปอเนาะโอเคยันน่ะมาปีติဖြည့်ရပါတယ်ဘာလို့လဲကျွန်တော်อ่ะสักခုอ่ะဘယ်လိုပြောမလဲအရန်ကောင်းတာလीเนาะကျွန်တော်အကုန်လုံးမြင်နေရတာโอเคဒီတော့ဟုတ်ပြီဒါဆိုလို့ရှိရင်เนี่ยကျွန်တော်တို့ตั้วจ่ายอ่ะเนาะကျွန်တော်တို့နံပါတ်1အနေနဲ့ကတော့ယမန်ချက်အိမ်မက်ပန်းတိုင်းကျွန်တော်တို့ရှိရမှာဖြစ်ပါတယ်အဲ့တော့ယမန်ချက်အိမ်မက်ပန်းတိုင်းကျွန်တော်တို့ရှိရမယ်ဆိုတဲ့အခါမှာကားတန်လေးတွေပါတယ်နည်းနည်းလေးတိခတ်ပြီးနားထောင်ပြီးပါเนาะအဲ့တော့ကျွန်တော်တို့ယမန်ချက်အိမ်မက်ပန်းတိုင်းရှိရယမန်ချက်အိမ်မက်ပန်းတိုင်းဆိုတဲ့အခါမှာပေါ့เนาะကျွန်တော်တို့ကယမန်ချက်ရှိပြီးရင်ဘဝမှာစတင်ပြီးတော့လက်တွေ့လုံးမှုမပါဘဲနဲ့တော့သိကြတယ်ယမန်ချက်အိမ်မပန်းနိုင်ဘလောက်ရှိရှိတွားလို့ရောက်ပါမဟုတ်ဘူးပေါ့ဒါကတော့လူတိုင်းသိတဲ့အရာတစ်ခုပေါ့ဒါပေမဲ့ကျွန်တော်တို့တည်ကြတာတစ်ခုကဒီမန်ချက်အိမ်မပန်းနိုင်ကလည်းမရှိလို့မရဘူးဗျကိုဝင်ဆောင်တဲ့သူတယောက်ကနော်ကျွန်တော်တို့ကလေးငယ်တယောက်မွေးဖွားဖို့ရန်အတွက်ကျွန်တော်တို့ဘိုက်ထဲမှာအရင်ဦးဆုံးတတိတဲရတယ်ဆိုသလိုပဲစီးပွားရေးတစ်ခုစတင်လုပ်မဲ့သူကလည်းမိမိရဲ့ယင်တွင်ထဲမှာအရင်ဦးဆုံးတတိတဲရတယ်ဘာတတိကိုတဲရလဲဆိုတော့မိမိရဲ့စီပွားရေးမှာဖြစ်ချင်တဲ့เนาะကျွန်တော်တို့ goal လို့ခေါ်တဲ့ဒီမန်ချက်เนาะပြီးပြီဆိုလို့ရှင်ပန်းတိုင်းเนาะဒါမျိုးကျွန်တော်တို့အရင်ဦးဆုံးတတိတဲရပါတယ်ဟုတ်ပြီအဲ့လိုတတိတဲတဲ့အခါမှာတိတဲ့အတိုင်းပေါ့ဒါကိုဝင်ဆောင်ဥပမာလေးနဲ့ရှင်းပြပေးရမယ်ဆိုလို့ရှင်ကျွန်တော်တို့ဒီမန်ချက်အိမ်မှာပန်းနိုင်နေမပြီးဘူးကျွန်တော်တို့ယင်ထဲမှာတတိတဲပြီးတဲ့အခါမှာဟုတ်လားငါတော့ကလေးမွေးရင်တော့ငါဘာတွေလိုအပ်မလဲချိုးတင်ပြင်ဆင်မှုတွေမရှိဘူးလားရှိတယ်ဒါပြင်ကုန်မှငါကတော့ကလေးမွေးရင်ဘယ်စည်းရုံမှမွေးမှရွေးချယ်မှုတွေမရှိဘူးလားရှိတယ်။နော်ဒါပြင်ကုန်မှကျွန်တော်တို့ငါကတော့ဒီကလေးလေးမွေးလာပြီးရင်ငါဘယ်လိုမျိုးသူ့ကိုပြည့်စုံရစောင့်ရှောက်မယ်မရှိဘူးလားရှိတယ်။ထိုနည်းတူမျိုးပဲကျွန်တော်တို့ရဲ့ရီမန်ချက်ပန်းတိုင်းမှာကျွန်တော်တို့ကအဲ့တလိုမျိုးတတိယင်တဲကမယ်တဲပြီးရင်အဲ့ဒီတတိယသားအဖြစ်မြောက်ပေးခဲ့မှာကိုကိုတိုင်ကနေပြီးတော့ strategy လို့ခေါ်တယ်ကျွန်တော်တို့ season ကျွန်တော်တို့ plan နေနော်ရေးဆွဲထားရမှာဖြစ်တယ်။โอเคဟုတ်ပြီဒီတော့ဆက်သွားကြရအောင်။ဒီမန်ချက်ကိုကျွန်တော်တို့တေချာကြည့်မယ်။ကိုယ့်ရင်ထဲမှာဘာဖြစ်ခြင်းလဲပေါ့ကျွန်တော်တို့တေတေချာချာကြည့်ကြည့်ပါ။တယောက်နဲ့တယောက်ကတော့မတူကြဘူးတဲ့။မိမိဘာကိုလိုချင်လဲမိမိဘာကိုတေတေချာချာမိမိပြန်လဲသုံးသပ်ပေါ့လीနော်။မိမိဘာကိုလိုချင်လဲဆိုတာကိုပြန်လဲသုံးသပ်။လူတိုင်းမှာလိုချင်တဲ့အရာတွေကတယောက်နဲ့တယောက်မတူကြအောင်ပြောမယ်ဆိုရင်ငါလုံနေတာကြီးမှအမှန်လို့သွားပြီးတော့လဲပြောလို့မရအောင်လူတိုင်းကသူ့ရဲ့တန်ဖိုးထားမှုသူ့ရဲ့တိရှိမှုသူ့ရဲ့လိုချင်မှုကတောင်းတဲ့တရားမတူညီကြတဲ့အတွက်ကြောင့်မလို့ဖြစ်တယ်။ဥပမာဒီစည်းဝါးရေးမှာငါကတော့ဒီစည်းဝါးရေးလာမလုပ်တဲ့သူတွေမင်းတို့ဖတ်စင်ခံမလို့ချင်ဘူးလားသွားပြောလို့မရအောင်ဂီတပညာရှင်ကတော့ဂီတကိုပဲသူယူသွတ်တာသူယူသွတ်တာသူ့ရဲ့ပန်းနိုင်သူ့ရဲ့အမှုပညာအပေါ်မှာသူအမတန်ယူသွတ်တာဒါကိုသွားပြီးတော့ကျွန်တော်တို့ကသွားပြီးမဲ့ရန်ရှာလို့မရအောင်ထိုနီတူမျိုးပဲငါကတော့မိဘကိုမျက်နှူးတာမင်းကတော့ဗာလဲဘယ်လိုဖြစ်ချင်တာလဲသူကသားသမီးရှိတော့သားသမီးကိုမျက်နှူးတာသွားပြောလို့မရအောင်လူတိုင်းမှာကကိုယ့်ရဲ့ကိုယ်ပိုင်ရီမန်ချက်ဆိုတော့ရှိအဲ့တော့ကျွန်တော်တို့တွေအနေနဲ့ကိုယ်ပိုင်ရီမန်ချက်ကျွန်တော်တို့ထားရှိရမှာဖြစ်တယ်လူတိုင်းကတော့ကျွန်တော်တို့ဗာဒီရီမန်ချက်ရှိကြလဲဆိုတော့အကောင်ဆုံးအဖြစ်များသောအဖြစ်ကကိုယ့်ရဲ့မိသားစုမိဘအတိုင်းဝိုင်းအတိုင်းအမျိုးနဲ့စီစီလုံးလုံးနေချင်ကြတဲ့အရာတွေရှိကြတယ်ကိုယ့်ရဲ့ရည်မှန်ချက်ပါရှိလဲဆိုတာကိုကိုတိုင်းစဉ်းစားဆုံးဖြတ်သုံးသပ်ပေါ့လीเนาะဒါကျွန်တော်မှလည်းရည်မှန်ချက်ဒီတပုံတပင်ရှိပါတယ်အဲ့တော့ကျွန်တော်ကိုယ်တိုင်ကကျွန်တော်ရဲ့မိဘတွေကိုဒါဘယ်လိုပြောမလဲတကယ်ပေါ့เนาะသူတို့တွေအနေနဲ့တကယ်တာယာဖြောင်ဖြူးတဲ့ဘဝနဲ့ဒါငွေကြေးလွမြောက်မှုရှိစွာနဲ့เนาะအရင်ကျွန်တော်တို့ဥစ္စာဖြစ်စရာတော့မလိုဘူးပေါ့တကယ်ငွေကြေးလွမြောက်မှုရှိစွာနဲ့တကယ်လိုချင်တာလေးတွေတောင်းတပြီးရလိုင်လောက်တဲ့အနေအထားမျိုးနဲ့ကျွန်တော်ကထားချင်တယ်ပြီးရင်ဘဝဆက်သိမ်းပေါင်းစီချင်တယ်ပြီးပြီဆိုရင်ကျွန်တော်ကိုယ်တိုင်လည်းဒါလူအများရဲ့ဘဝကိုပေါ့เนาะကျွန်တော်တတ်နိုင်တဲ့အားနဲ့ကျွန်တော်ကဖြည့်ဆည်းပေးချင်တဲ့သူလို့ဦးပါဒီတော့ဒီလိုမျိုးပြောလိုက်တဲ့ဆိုတဲ့အခါမှာပေါ့เนาะကျွန်တော်တို့ရည်မှန်ချက်တွေအောင်းထဲမပေါ်သေးခင်မှာသူအများဟားတိုက်နိုင်တယ်ဘယ်လောက်ပင်ဟားတိုက်ပါစီကျွန်တော်တို့ကဖြစ်အောင်လုပ်ရမှာကျွန်တော်တို့ဖြစ်တယ်เนาะဒီတော့ဒါရီမန်ချက်လေးကိုကျွန်တော်တို့အရင်ဆုံး
ဒါတုံးသက်ပြီးတော့ချမှတ်စီခြင်းပါတယ်အားလုံးချမှတ်လို့ပြီးပြီလားကိုဆိုင်ကယ်လိုချင်လားကားလိုချင်လားအိမ်မမီသားဆိုတာစသဖြင့်ပေါ့လीနော်ဒီမှာချက်ပန်းတိုင်းကျွန်တော်တို့ချမှတ်ပြီးပြီဆိုရင်ဘယ်လိုလုပ်ရမယ်ဆိုတာမသိอยู่ပဲเนาะလက်တွေ့ဘာမှမလုပ်ပဲနေမယ်ဆိုရင်တော့အလုတ်ကတလွဲစီဖြစ်နေမယ်အဲ့တော့ကျွန်တော်တို့ကိုယ်တိုင်လဲဒါရီမန်းချက်ချခဲ့တယ်ရီမန်းချက်ချပြီးတော့ကျွန်တော်လုတ်ခဲ့တယ်ပေါ့เนาะ COVID-19 တုန်းကဒါ2029ပေါ့အဲ2019ပေါ့เนาะကျွန်တော်တို့29တုန်းကဘာလုတ်ခဲ့လဲဆိုတော့ဒီ COVID-19 တုန်းကကျွန်တော်တို့ကဒါဟိုတော်တော်လေးကြက်တဲခဲ့တယ်အဲ့တော့အကြောင်းမလို့နေစားလုပ်တရားနေယုံထွက်ခဲ့တယ်လက်ထဲမှာပတ်စံ900ပဲပါတယ်ပေါ့เนาะကျွန်တော်ယုံထွက်ပြီးတော့ကျွန်တော်စတင်ခဲ့တယ်ဒီလိုမျိုးတွေအထိကျွန်တော်ယုံကန့်ခဲ့ပါတယ်အဲ့တော့ကျွန်တော်တို့မှာကဲပန်းနိုင်ချပြီးရင်ဒီຢာတစ်ခုဖြစ်အောင်လုပ်မယ်ရအောင်လုပ်မယ်ဆိုတော့တန်တိတ်တန်ချဖို့လိုတယ်ဗဇက်ပန်းနိုင်ချပြီးဗဇက်ပြောပြောနေလို့လည်းမရဘူးဗဇက်ပြောပြောနေတဲ့သူတွေကလည်းကြတော့ဘယ်လိုမှလည်းအကောင့်ပေါ်နိုင်မှာမဟုတ်ဘူးဒီတော့ကျွန်တော်တို့ကလက်တွဲလုပ်ဖို့လိုတယ်ပေါ့เนาะလက်တွဲလုပ်တဲ့လူတွေကြီးပဲစူးစီးထားတယ်ဆိုရင်တော့အဲ့ဒီတင်းဖွဲတစ်ခုဟာမြ мян ဆန်ဆန်ကြီးထွားမှုနှုံထားပုံမှန်မြန်ဆန်ပါတယ်လက်တွေ့မလုတ်တဲ့သူတွေကြီးပဲစုစည်းထားတဲ့အသင်းဖွဲ့ကတော့နှောင့်နှေးမှဖြစ်တယ်ပေါ့နော်ကျွန်တော်တို့ဒါလေးတော့တိထားဖို့လိုတယ်ပေါ့ကိုယ့်ရဲ့အသင်းဖွဲ့ထဲမှာပေါ့နော်တင်ယူတယ်လက်တွေ့မလုတ်ဘူးဆိုတဲ့သူတွေကတော့အဲ့လိုလူတွေတယောက်ကနေ10ယောက်ပေါင်းထားတယ်ဆိုအဲ့10ယောက်ပေါင်းထားတဲ့အသင်းဖွဲ့ကတော့ဘယ်ဟိုမှယူမှာမဟုတ်ဘူးနော်အဲ့ဒါလေးရှိတယ်အဲ့တော့တဦးကတော့အသေးအံကြိုးစားတယ်ဒါပေမဲ့ဂျန်တဲ့သူတွေကဒီပေးပဲဆိုရင်လည်းဘာမှထူမှာမဟုတ်အကုန်လုံးညီတို့ညာတို့လောက်ကြမယ်ဆိုရင်တော့ပို့ပြီးတော့ညံဆန်ပါတယ်အဖွဲ့စည်းနဲ့သွားတာဖြစ်လို့ပေါ့နော်အဲ့တော့မတင်ယူပဲလက်တွေ့မလုပ်ခဲနဲ့တော့ဘာမှဖြစ်လာနိုင်မှာမဟုတ်လွဲနေမယ်ဒီတော့ပွဲခန်းသားတွေမှာသွားပြီးကျွန်တော်တို့တင်ယူဖို့တွေလိုပါတယ်နော်ဒီတော့ကျွန်တော်တို့ကိုယ်တိုင်ဒါဆက်ဆက်ပွဲမှာဆိုရင်ကျွန်တော်ပထမဆုံးဆက်ဆက်ပွဲသွားခဲ့တဲ့ပွဲလေးပေါ့နော်လက်မှတ်ခါဆိုလို့ရှိရင် 2900 ရှိတယ်ကားကားပါညာသွားပြန်ပါညာနဲ့ဆိုရင်ဘတ် 4,000 နီးပါးလောက်ကုန်ကြခဲ့တယ်ပေါ့နော်ဒါပေမဲ့ကျွန်တော်ဒါကိုကျွန်တော်မမှုပြပါဘူးကျွန်တော်အကောင်းဆုံးသွားခဲ့တယ်တင်ယူခဲ့တယ်ပေါ့နော်အဲကျွန်တော်တို့သွားရောက်ဆင်လုံးကလည်းဘသူရှိမှမအပူမကတ်ခဲ့ပါဘူးဆန်ဆယ်ဘတ်တစ်ဘတ်တစ်ပြားတော့မှကျွန်တော်တို့အပူမကတ်ခဲ့ဘူးအာဒီတော့ဒီတိုင်းပဲကိုဒူးကိုချုံမီရအောင်လောက်ကမှဖြစ်တယ်ဒါပေမဲ့လိုအပ်တဲ့အကြံဉာဏ်အသိပညာအမျိုးတွေကတော့ကျွန်တော်တို့တင်ယူမရမှာဖြစ်တဲ့အတွက်မိမိကိုပေးနိုင်တဲ့သူရှိတယ်ရှိတဲ့သူရှိမိမိကချင်ကပ်ရမှာပဲမပေးနိုင်တဲ့သူရှိမှာပဲဒီတိုင်းနေနေလို့တော့ဘာမှမထူဘူးဒါပေမဲ့ကျွန်တော်တို့ကမပေးနိုင်တဲ့သူလည်းဘာမှမဖြစ်ဘူးကျွန်တော်တို့ကအကောင်းဆုံးပေးနိုင်တဲ့သူစီချင်ကပ်ရမှာပဲဥပမာကျွန်တော်တို့ကိုကိုရိုက်ကကိုကိုရွက်ကကျွေနေတဲ့အရိတ်လုံးဝမရတော့ပါဘူးဆိုမှတော့ကျွန်တော်တို့ကအရိတ်ရှိရာညောင်ရိတ်မှာကိုရတာဒါသဘာဝပဲဒီတော့ကျွန်တော်တို့တွေအနေနဲ့ကျွန်တော်တို့နေစားပွားနဲ့နေပဲနေနေမယ်ဆိုလို့ရှိရင်ကျွန်တော်တို့မှာဘာသိပညာဘာတတ်ပညာဘာစီးပွားရေးပညာဘာလေ့လာမှုပညာမှမရလာနိုင်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဒီလိုသင်ယူရခြင်းဖြစ်တယ်ဒါကိုနားလည်ရမယ်ဒါကိုသဘောပေါက်ကမယ်ပေါ့နော်ကျွန်တော်ဒီနေ့ပြောသွားတဲ့အရာတွေအလုံးကမိတ်ဆွေတို့အနေနဲ့နားထောင်ပြီးတာနဲ့ချက်ချင်းအုံနောက်ထဲအတွင်းချက်ချင်းယုံကြည်ပါလို့တော့ကျွန်တော်ကမတောင်းဆိုဘူးမိမိအုံနောက်နဲ့နားထောင်ပြီးရင်မိမိအသိဉာဏ်နဲ့စဉ်းစားဆုံးဖြတ်ပါဆုံးဖြတ်ပြီးကိုကိုဖြိုးပြောတဲ့စကားတွေဟာတကယ်နားထဲမှာယုံစရာဒိဗယ်ရှိရှိเนาะရုတ်ထားပြီးတာဆန်ဆန်ကစဉ်းစားလို့သင့်လျော်မှသာလीယူကြပါမသင့်လျော်ရင်မယူပါနဲ့ကိစ္စမရှိပါဘူးเนาะအဲ့တော့ကျွန်တော်တို့နံပါတ်1အချက်အနေနဲ့ဆိုရင်တော့နံမြည်တွေရေးမရမှာဖြစ်တယ်ခုနကကျွန်တော်ပြောချင်တယ်ဒီရီမန်ချက်အိမ်မပန်းနိုင်ဒီကျွန်တော်တို့မှာပေါ့ရီမန်ချက်အိမ်မပန်းနိုင်လို့ပြောရင်ရေးရှိဒီတို့ဒါမျိုးတွေရှိတယ်เนาะအဲ့ဒီတဲမှာမှဆိုလို့ရှိရင်ဒါရင်တော့ကျွန်တော်ရခင်တော့ရှင်းပြခဲ့တဲ့ຢာတွေဆိုအများကြီးပဲခွဲထုတ်ပြီးထားတယ်။ဗါဒီခွဲထုတ်ပြီးထားလဲဆိုတော့ဟလာအဲ့ဒီတဲမှာကျွန်တော်တို့1 year 1 month เนาะ1 week 1 day ကျွန်တော်တို့ပြောထားတယ်။တစ်နှစ်စာတစ်လစာเนาะကျွန်တော်တို့တစ်ပတ်စာတစ်ရက်စာဒီလိုပလန်နေပေါ့เนาะဒါတွေပါပြောပြပြီးထားတယ်။ဒါကတော့ဒီမှာချက်ပြတ်သားတဲ့သူတယောက်ကအဲ့လောက်ကြီးလိုက်ပြီးပြောနေစရာမလိုဘူး။ပြောမယ်ဆိုလို့ရှိရင်တော့ဟိုဒါစကားလေးကနည်းနည်းအသုံးနှုံးကျမ်းနေဆိုရင်တိခါမှာနားနဲ့မနာပွားနဲ့နာပါเนาะအဲ့တော့တောင်းပန်ပြီးလှုပ်ချင်ရလှုပ်တယ်ဆိုတော့โอเคဒီတော့ကျွန်တော်တို့နွားများလို့ကြိမ်နဲ့လိုက်တို့နေမှာလှုပ်လှုပ်တာမဟုတ်ဘူးရီမကျအိမ်မှာပန်းနိုင်ရှိတဲ့သူတွေကသူ့ဟာနဲ့သူပြောစရာမလိုပဲလှုပ်လှုပ်တဲ့သူတွေဖြစ်တယ်လမ်းသာတည့်ပေးဖို့လိုပါတယ်ပေါ့เนาะโอเคဒီတော့ကျွန်တော်တို့ပြောချင်တယ်
နံပါတ်2အချက်ကလည်းကျတော့နံမြည်တွေရေးမှတ်ပါတဲ့နံမြည်တွေရေးမှတ်ပါဆိုလို့ရှိရင်ကျွန်တော်တို့တွေအနေနဲ့ပေါ့နော်သဝန်းကျင်မှာကျွန်တော်တို့မသိတဲ့သူတွေနဲ့ကျွန်တော်တို့ကမိတ်ဆက် sponsor တွေရှာကြမယ်ဒါမျိုးတွေရှိတယ်ဟုတ်တယ်မှန်တယ်ဒါပေမဲ့ကျွန်တော်တို့တွေအနေနဲ့ပေါ့နော်တကယ်ကိုယ့်ရဲ့ခါတလီမှာကြုံကြရတယ်ပေါ့နော်ကိုယ့်ရဲ့ညီမတွေကကိုလည်းဆက်ဆက်မော့လောက်တယ်သူလည်းဆက်ဆက်မော့လောက်တယ်ဒါပေမဲ့ကိုညီမကနောက်မှလောက်တယ်ကိုတောင်းလိုက်မဖြစ်လာဘူးနားတောင်းလိုက်ဖြစ်သွားတယ်ဘာဖြစ်လို့သူများရင်မိတ်ဆက်လိုက်လို့အဲ့တော့ပြောချင်တာကပေါ့နော်ကိုယ့်ရဲ့ညီကိုမောင်နှမဆွေမျိုးသားချင်းတွေကိုလည်းပြောဖို့ရဲရဲတင်းတင်းပြောရဲအောင်ကျွန်တော်တို့ကမိတ်ဆက်ရဲအောင်လောက်သားမှာပဲဖြစ်တယ်အချင်းချင်းသေးတာမသေးတာတို့အလုပ်လောက်တာမလောက်တာတို့အပိုင်းစိတ်ဝင်စားတာစိတ်ဝင်စားတာတို့ဘိုင်းနားမထောင်တာနားထောင်တာတို့အပိုင်းကိုလောက်ရမယ့်အရာကိုလောက်ရမှာကိုအပိုင်းအဲ့တော့ကျွန်တော်တို့တွေအနေနဲ့ကျွန်တော်တို့ကဘာတွေလောက်ရမလဲကိုရဲ့နော်ညီအကိုမိမဘက်ကတော်တော်အမျိုးတွေဦးလေးတွေအတော်တွေတူတွေတူမတွေခဲမတွေစသဖြင့်ပေါ့ဆွေမျိုးတွေအားလုံးရဲ့နာမည်လေးတွေရေးမှတ်ကြည့်ပါဒါဆိုရင်မိမိအခွင့်အလမ်းပေးဖို့အတွက်ပေါ်လာပါလိမ့်မယ်နော်အဲ့ဒီမှာအဲ့ဒီမှာကျွန်တော်တို့ရေးမှတ်ကြည့်ပါဒါဆိုရင်ပေါ်လာပါလိမ့်မယ်နော်အခွင့်အလမ်းပေးဖို့ကျွန်တော်မှနာမည်ချင်းရေးမှတ်ဖို့ Facebook ကရှာတယ်မတွေ့ဘူး Okay မှန်တယ် Facebook online ကလည်းကျွန်တော်တို့ online ကလည်းရှာရမယ် offline ကလည်းရှာရမယ်ဟုတ်ပလားကျွန်တော်တို့ဒါမျိုးလေးတွေလိုအပ်ပါတယ်လို့ဟုတ်ပြီဒါဆိုရင်ကျွန်တော်တို့နောက်ထပ်ဆက်ပြီးကြည့်မယ်ဆိုရင်ကိုယ့်ရဲ့သူငယ်ချင်းတွေကိုယ့်ရဲ့သူငယ်ချင်းတွေကဂျက်မားကပြောထားတဲ့အောင်မြင်တဲ့သူတွေရဲ့ဆွေမျိုးတွေနဲ့လှုပ်လို့မရအောင်သူငယ်ချင်းတွေလားဟုတ်တယ်မှန်တယ်ခင်ဗျာဒါပေမဲ့ကျွန်တော်ပြောချင်တာကလေလောက်တာမလောက်တာတို့အပိုင်းကိုကဟိုတွားပြီးတော့အရင်ဆုံးရှုံးတွားတာမဟုတ်ဘူးကိုရေးမှတ်ပြီးတော့ခွလန်းပြီးဖို့တော့လိုပါတယ်ဒီတော့ကျွန်တော်တို့ကိုယ့်ရဲ့ဟလာမိမိချစ်တဲ့နော်မိမိတငယ်ချင်းတွေဆွေမျိုးမှတိတော့တိတဲ့တငယ်ချင်းတွေတငယ်ချင်းမှတိတော့တငယ်ချင်းတွေပေါ့နော်အဲအဲ့လိုမျိုးတငယ်ချင်းတွေကိုလည်းကျွန်တော်တို့ကနာမည်တွေရေးမှတ်ခါတဲ့ message sponsor လုပ်နိုင်ပါတယ်နော်ဒီတော့ကျွန်တော်တို့တွေအနေနဲ့နာမည်တွေရေးမှတ်တဲ့အခါမှာအဲ့လိုမျိုးကျွန်တော်တို့နာမည်တွေရေးမှတ်နိုင်ပါတယ် Okay ဒါဆိုရင်ကျွန်တော်တို့နံပါတ်ဒါတိမယ်နော်နံပါတ်1နံပါတ်ရေးမှတ်ပါဆိုတဲ့အထဲမှာအဲ့ဒီထဲမှာကျွန်တော်တို့နောက်ချက်ပေါ့နော်ပစ္စည်းသုံးစွဲသူတွေပေါ့နော်အဲ့ဒီထဲမှာဆိုရင်ကိုယ့်ရဲ့ညီကိုကအလုပ်တော့မလုပ်ဘူးပစ္စည်းတော့အများတန်းဝယ်သုံးတယ်ဒါဆိုရင်ကိုကနံပါတ်ရေးပြီးတော့ကို feedback ပြန်ယူရမယ်ဘယ်လို feedback ပြန်ယူရမှာလဲဆိုတော့ဥပမာပေါ့ကိုညီကိုကစကွဲအများတန်းဝယ်တောက်တယ်ခလေးလိုချင်လို့ဆိုပါစို့မိမကလည်း clip plat သူဝယ်တိုက်တယ်အဲဒီခါမှာသူကဆက်ဆက်မမလောက်ခိုင်းတယ်မလုပ်ဘူးဒါပေမဲ့ကိုကမီးရမယ်ไอ้สะควยตอดอ่ะกางล่ะบลูอฉินนี่ชื่อแหละบาดิทูจ้าล่ะแหละบาดิเปียงแล้ล่ะแหละปออุ๋มมายีชูสะปะตองเนี่ยสุดๆแล้วดีไทม์แหละปอเนาะโฟลโลว์อัพเปลี่ยนไลค์ได้ဆိုရဲ့ခါမှာဒီကျွန်တော်တို့ပစ္စည်းဆုံးသုံးဆွဲသူတွေလည်းပါတယ်အဲ့တော့ចမ်းမာยีအတွက်သုံးဆွဲတဲ့သူเนาะဒီလိုမျိုးတွေကိုလည်းကျွန်တော်တို့ရေးမှတ်ကမယ်ဥ๋มมาကိုယ့်ရဲ့ညီကိုမောင်နှမရီတဲ့ကเนาะတကူยีသုံးပစ္စည်းတွေသုံးဆွဲတဲ့သူအလားအပါချိန်နဲ့တက်လို့မိကနှခန်းညီတွေဝယ်ယူသုံးဆွဲတဲ့သူအိမ်တွင်းသုံးပကံစည်းလေးတွေပဲဝယ်သုံးနေတဲ့သူစိုက်ပျိုးရေးသုံးပစ္စည်းလေးတွေဝယ်သုံးနေတဲ့သူစသဖြင့်ပစ္စည်းသုံးဆွဲတဲ့သူတွေကျွန်တော်တို့ကနာမည်စည်းလေးတွေရေးမှတ်မယ်ဆိုလို့ရှိရင်ဒါဆိုရင်ကို့မှာမှတ်စရာနာမည်တွေလည်းပြည်လာပြီဆိုရင်လောက်စရာကိစ္စတော့ပေါ်လာပြီပေါ့ဗျာနော်အဲ့တော့ပေါ်လာပြီဆိုတဲ့အခါကျတော့ကျွန်တော်တို့နံပါတ်3အနေနဲ့ကျွန်တော်နာမည်ရေးမှတ်တဲ့အထက်မှာနောက်တစ်ချက်က online ပေါ့နော် online လူမှုကွန်ရက်များမှာလေ့လာချင်သူများအားလုံးကိုခြာရေးရန်တဲ့เนาะအဲ့တော့ online မှာလေ့လာလူမှုကွန်ရက်ကနေပြီးတော့လေ့လာချင်တဲ့သူတွေခြာရေးရမယ်ဆိုတော့ဗျာ online ကနေပြီးတော့ဥပမာဘယ်သူလေ့လာချင်လဲပေါ့နာမည်နဲ့တကောပေါ့ကျွန်တော်တို့ခြာရေးဖို့လိုတယ်ပေါ့နော်အဲဒါမျိုးလေးတွေကျွန်တော်တို့ခြာရေးဖို့လိုတယ် okay ဒါကတော့ကျွန်တော်တို့နာမည်ရေးမှတ်ပါဆိုတဲ့နေရာမှာပေါ့နော်ဖေချာလေးစီစစ်ပြီးရေးမှတ်မယ်ဆိုရင်အင်တန်ကောင်းပါနောက်ထပ်အနေနဲ့ကတော့ကျွန်တော်တို့အလုပ်ပေါ်လာတာပေါ့ဖုန်းဆက်ချင်းဆိုပါပေါ့နော်ဖုန်းဆက်ချင်းဆိုပါဆိုတဲ့အခါကျတော့ကျွန်တော်တို့ကဖုန်းဆက်ချင်းဆိုတယ်အထဲမှာကျွန်တော်တို့ကဟိုလောက်ပါလို့ပြောလို့မရဘူးပေါ့နော်လက်တွေ့တင်ပေးဖို့လိုတာပေါ့အဲ့တော့တင်ပေးဖို့လိုတယ်ဆိုတော့ကျွန်တော်ကအနေငယ်ဒါတင်ပြောပြပေးတာပေါ့လीနော်ကျွန်တော်တို့ကဖုန်းဆက်ချင်းဆိုပါဆိုတဲ့အထဲမှာ Messenger တွေနဲ့လုပ်မယ်ဆိုရင်ဒါတေးကြတာတခုဟာအဓိကအားလုံးက Messenger လုပ်နေကြတာများတဲ့ခါကျတော့အတန်ဖိုင်နဲ့ပို့တာတွေအရင်ကတော့ကျွန်တော်တို့ကျွန်တော်တို့တော့ကတော့ဖုန်းဆက်ပဲချိန်ရတယ်ခုခေတ်က Messenger နဲ့လုပ်လုပ်ကြတဲ့သူတွေများကြတဲ့ခါကျတော့စာရေးတယ်ဂရုတွေထည့်ဒါမျိုးတွေလည်းလုပ်ကြတော့
တန်နဲ့ပို့တာ ड़ी เนาะစာရေးတာ ड़ी ယူဖုန်းဆက်ချိန်တာ ड़ी ဗီဒီယိုကောဖြင့်ဖုန်းခေါ်ပြီးတော့ရှင်းပြတယ်ဒါမျိုးတွေကျွန်တော်တို့ပါဝင်လာတာပေါ့เนาะဒီထဲမှာဖုန်းဆက်ချိန်ဆိုတဲ့ထဲမှာတာမန်ပေါ်ရန်တမန်ကရှန်ကလောက်မဟုတ်တော့ဘဲနဲ့ပုံမူပြည့်နှက်လာတာပေါ့เนาะအဲ့လိုပြည့်နှက်လာတဲ့အထဲမှာဆိုလို့ရှိရင်တော့ကျွန်တော်တို့ကဥပမာတန်နဲ့ပို့တယ်ဆိုရင်လည်းကိုချင်းရင်မင်္ဂလာပါအဲ့လိုသွားပို့နေလို့ဘယ်လိုမှစင်ပြေမှာမဟုတ်ဘူးဒီတော့ကျွန်တော်တို့ဒါရှေးဦးစံပြဖြစ်ခဲ့တဲ့ဒါလီဒါကြီးကိုစံမင်းကျွန်တော်တို့ Pinot Little Gas Tax တွေသွားခဲ့တော့ကျွန်တော်တို့တွေတင်ပြပေးခဲ့တဲ့ဆုံချီဆိုတဲ့အတန်လေးပေါ့နော်အတန်3တန်နားလည်ရမယ်ပေါ့နော်အတန်3တန်ဆိုတာနှိမ့်တန်အလဲတန်အမြင့်တန်ဒါမျိုးလေးကိုကျွန်တော်တို့နားလည်စွာဒါ3လုံးတက်မယ်ဆိုရင်အဆင်ပြေတဲ့လူအပေါ်မှာမူတည်ပြီးတော့ပေါ့နော်ဒီတော့ဟုတ်ပြီပြည့်ပြည့်ဆိုလို့ရှိရင်စာရည်ရေးတဲ့အခါမှာလဲစာရည်ဒီမှားတာတို့ဟုတ်လားဒီလိုမျိုးတွေဆိုရင်အဆင်မပြေစေဘူးပြည့်ပြည့်ဆိုရိုးရိုးဖုန်းဆက်ချိန်တဲ့အခါမှာလဲသူနည်းတူပဲတန်မိုင်းနေနော်နံပါတ်4အဲကျွန်တော်တို့ဒီဗီဒီယိုကောတွေနဲ့ဖုန်းခေါ်တဲ့အခါမှာကိုယ့်ရဲ့နောက်ခံ decoration ဘိုင်းတွေကိုယ့်ရဲ့အတန်ဘိုင်းတွေကိုယ့်ရဲ့ harmony လို့ခေါ်တဲ့ကျွန်တော်တို့ရုပ်ပိုင်းဆိုင်ရာတွေဒါမျိုးလေးတွေကလဲစကားပြောတွေပေါ့နော်အဲ့တော့စီဝါရေးသမားပါကျမကတော့မိတ်ဆက်တယ်ကျမကပြောတဲ့သူပြောရဲတယ်ဆိုရဲတယ်ဗီဒီယိုကောလဲခေါ်ရဲတယ်ဒါပေမဲ့ဖုန်းခေါ်လိုက်ရင်ကိုကြည့်ထမင်ရရှာရင်းနဲ့ဖုန်းပြောနေမယ်ဆိုအဆင်ပြေပါ့မလားခင်ဗျာဟုတ်လားပစိုးကြီးအင်ကြီးဂျိုကြီးနဲ့စကားပြောနေမယ်အဆင်ပြေပါ့မလားခင်ဗျာလေ့လာတဲ့သူကလေ့လာချင်ပါ့မလားခင်ဗျာကြည်လာပြေးလို့ရနော်ထိကြတာပေါ့ကျွန်တော်တို့အများကြီးဒါလေးတွေကျွန်တော်တို့ပြင်ဆင်ပြုပြင်လောက်ကင်မှုလိုတာပေါ့နော်โอเคဟုတ်ပြီကျွန်တော်တို့ဒီအနေနဲ့တဲ့အတန်ပို့တဲ့အခါမှာဆိုရင်အတန်3တန်ပါလေအနှိမ့်တန်အလဲတန်အမြင့်တန်เนาะဒီထဲမှာဆိုရင်ကျွန်တော်တို့ကဒါနမူနာအနေနဲ့ပြောပြရမယ်ဆိုရင်ဥပမာမင်္ဂလာပါကိုကြီးအကိုနာမည်ကဘယ်လိုခေါ်လဲမသိဘူးเนาะဟိုကဘာလုပ်လုပ်တာလဲမသိဘူးကျွန်တော်ကတော့လက်ရှိလေလက်ရှိလုပ်နေတွေ့ပြီးတော့လုပ်တာလीဆက်စမောလို့ခေါ်တဲ့အလုပ်တစ်ခုနဲ့လုပ်တာအခုလေ့လာကြည့်မလားဒါကတော့အကျဉ်းချင်းပေါ့เนาะကျွန်တော်ပြောပြရတာအနှိမ့်တန်နေသွားတယ်ဆိုပါစို့ပုံမှန်မင်္ဂလာပါကိုကြီးကိုကဘာမှနေတာလဲကို။ကျွန်တော်ကလည်းကျတော့ဟိုဗန်ဖုန်းမှနေတာကိုကြီး။ဟုတ်ကဲ့လေ့လာမယ်ဆိုလို့ရှိရင်ကျွန်တော်စီစဉ်ပေးမယ်ကိုကြီး Telegram မှာကိုခမဲ့လေ့လာလို့ရအောင်ကျွန်တော်စီစဉ်ပေးမယ်တဲ့လား။ဒါကမဟုတ်လို့เนาะကျွန်တော်ကတရားဟိုဘယ်လိုပြောမလဲခြားသူတွေဆိုလို့ရှိရင်ကျွန်တော်လည်းအုံနောက်ချောင်းမခံအောင်ဒါအခမဲ့စီစဉ်ပေးတာဆိုတော့ကိုလည်းတက်မှုထားပြီးတော့တရားလေးနားထောင်ပေါ့เนาะကိုကြီး။စသဖြင့်ပေါ့เนาะအလေ။မင်္ဂလာပါကိုကြီး။ Hello ဟုတ်ကဲ့ဟုတ်ကဲ့ကိုကြီးမင်္ဂလာပါ။ကျွန်တော်တို့ဒီအလောက်ကတော့လေဒီအခုမှဆက်လို့ရှိရင်လေအကျန်းနဲ့မကောင်းတော့ဘူးဒီလောက်ကလေးကြတော့ဘယ်လို့စသဖြင့်ပေါ့အမြင့်တယ်စသဖြင့်ကိုယ့်ရဲ့အသံပြောတဲ့နေရာဒီမှာလဲစကားပြောပါတယ်တချို့တော့ဒါတော့တောင်ဒေသကသူတွေနော်ဖုန်းနဲ့မရင်းနှီးတဲ့သူတွေကလည်းကြတော့မဖြစ်တယ်လဲဆိုတော့စကားပြောတဲ့အခါမှာတွေ့မှာပေါ့စင်ကာပူမှာရောက်တာတော့မှအော်အော်ပြီးပြောနေတာလေနော်အမျိုးတွေလည်းရှိတာအဲ့တော့ဒီຢာလေးဒီမှာတဲ့ကျွန်တော်တို့ကချင့်ချိန်ပြီးတော့တုံးတုံးတက်ကမှာဖြစ်တယ်โอเคเนาะน่าจะรู้กลางล่ะไม่ดีเนาะโอเคนัมเบอร์1สายยิ้มมั้ยဆိုလို့ရှိရင်ကျွန်တော်တို့อ่ะสายยิ้มမှုတွေကញ៉ាំសံမရကျွန်တော်တို့อ่ะ reply လုပ်တဲ့ခါမှာ reply လုပ်တဲ့ခါမှာကျွန်တော်တို့อ่ะလုံးဝဟိုတကယ်ကိုမှကိုယ့်ဘက်ကဟိုဘယ်လိုပြောမလဲ right time ဖြစ်ကြမှာပေါ့เนาะ right time ဖြစ်လေကိုကောင်းလေပဲဘယ်လိုတက်ဖို့မင်္ဂလာပါလို့ပြောလာတယ်မင်္ဂလာပါအဲဒီလိုမျိုး right time ပေါ့เนาะ auto reply လုပ်နေကြရတော့မလို့ right time လောက်ထားဖို့လို့ right time ဖြစ်နိုင်အောင်ကြိုးစားဖို့လို့အဲ့တော့ဟိုတချို့သူတွေဆိုစာပို့လိုက်တယ်မကြည့်ကြဘူးအဲအဲ့လိုမျိုးတွေများလာတယ်ဆိုရင်အဲ့လူเนี่ยဘယ်သူမှလည်းစကားမပြောချင်တော့အဲ့လိုမျိုးရှိတယ်ဒါကတော့ကျွန်တော်တို့စာရေးတဲ့ခါမှာဖွဲ့စည်းပိုင်းနဲ့ပဲဖြစ်စေခေါင်းဆောင်နဲ့ပဲဖြစ်စေလောင်းငယ်သားနဲ့ပဲဖြစ်စေလေးလာသူနဲ့ပဲဖြစ်စေဒါကတော့ဖြစ်နိုင်တဲ့ emotional ပေါ့နော်ဒီ emotional ကြီးကဖြစ်နိုင်ပါတယ်လို့ပြောတဲ့အရာမဖြစ်ပါနဲ့လို့သွားပြောတယ်โอเคမိတ်ဆွေမဖြစ်အောင်ကြိုးစားဒါပေမဲ့ဒီကြတာကခုကဖြစ်နေတဲ့သူတွေကိုလည်းကြတော့မိတ်ဆွေရိုင်းသွားတားလို့မရဘူးပေါ့နော်သူလမ်းသူရှောက်ကြမှာဖြစ်တဲ့အခါကျတော့အဲဒီလိုမျိုးရှိတဲ့အခါကျတော့ကျွန်တော်တို့ကအဲ့လို emotional တွေရှိလာနိုင်တယ်အဲ့အတွက်ကျွန်တော်တို့က right time ဖြစ်ဖို့အကောင်းဆုံးလို့လေပေါ့နော်မြန်ဆန်ရမယ်ပြီးပြီဆိုမှန်ကန်ရမယ်ပေါ့နော်စာရေးသားတွေကကျွန်တော်တို့ကပြောမယ်ဆိုရင်မာယွင်းနေတယ်ဆိုရင်လည်းအဆင်မပြေဘူး။ပြီးရင်တိကျရအောင်နော်။ပြီးရင်ကျွန်တော်တို့စိတ်ဝင်စားဖွယ်ရှိရအောင်။ဒီຢာလေးတွေကျွန်တော်တို့၄ခုလုံးကိုကျွန်တော်တို့ခြုံငုံလိုက်မယ်ဆိုလို့ရှိရင်ဒါကပညာရဲ့ပိုင်းဆိုင်ရာနဲ့ဆိုရင် content writing လို့ခေါ်တာပေါ့နော်။ content writing ဆိုတာကလည်းဆိုတော့ကျွန်တော်တို့အရေးသားပိုင်းပညာရဲ့ပေါ့နော်။လူစိတ်ဝင်စားဒါရောင်းပိုင်းနေမှာဆိုရင်လည်းပြောလို့ရှိပါတယ်။ content writing ကောင်းရမယ် content writing ကောင်းရမယ်ဆိုတာနော်။
โอเคဒီတော့ဒီຢာလေးတွေကျွန်တော်တို့လိုတယ်ဗောနော်ဒီຢာလေးတွေမရှိဘဲနဲ့ကျွန်တော်တို့ကဟိုဘယ်လိုပြောမလဲလုပ်နေမယ်ဆိုစင်မပြေနိုင်ဘူးဗောနော်အဲ့ဒါကြောင့်မလို့ဟိုစင်မပြေနိုင်ဦးရတော့မဟုတ်ပါဘူးအော်ကိုစင်ပြေနေတယ်ဆိုရင်လည်းကောင်းပါတယ်ဒါပေမဲ့ဒါလေးတွေပါထပ်ဖြည့်ဆွတ်လိုက်မယ်ဆိုပုံမူပြီးတော့ကောင်းလာမယ်ဗောနော်ရိုးရိုးဖုန်းဆက်ချိန်တဲ့ခါတဲ့ sorry ခဏလေးနော်ကျွန်တော်တစ်ခုစီတေချာရှင်းပြပေးတာနော်50 55 20မိနစ်25မိနစ်ချင်နော်အချိန်တိုက်လေးနဲ့အချိန်နဲ့လည်းကြိုက်တာဆိုတော့စကလုံးလေးအကြောင်းထပ်လို့မရအဲ့တော့ရိုးရိုးဖုန်းဆက်တဲ့အခါမှာဆိုရင်အတန်3တန်လို့တလို့တဲ့အတန်3တန်လို့တလို့ဆိုတာခုနပြောပြပေးလိုက်တဲ့အတန်3တန်လို့တလို့ယုံကြည်မှုရှိစွာပြောရမယ်တဲ့နော်ယုံကြည်မှုရှိစွာပြောရမယ်ကျွန်တော်ကပြောတော့ပြောတယ်ဟယ်လိုအလေတန်ဟယ်လိုမင်္ဂလာပါကိုကြီးအာဘယ်လိုပဲချမ်းသာစသဖြင့်ပြောတယ်ဒါပေမဲ့ယုံကြည်မှုလေတန်မပါဘူးပေါ့နော်လူတစ်ယောက်ကလေ heart to heart ရှင်းရတယ် heart to heart ရှင်းရတယ်ဆိုတော့ဗာလဲမိတ်ဆွေနှလုံးသားတွေကစကားသံလူတစ်ယောက်ရဲ့နှလုံးသားထဲမှာကြားနိုင်ရမယ်မိတ်ဆွေစေတနာဘယ်လောက်ရှိပါတယ်ပြောပြောမိတ်ဆွေရဲ့ညံ့တာအမူအရာနဲ့မိတ်ဆွေရဲ့အတန်ဟန်ပန်ပုံမှာအင်မတန်ကွာခြားပါတယ်မိတ်ဆွေရဲ့ပြုမှုပုံပေါ့နော်အဲ့ဒီအရာပုံမှာအရန်ကွာခြားတယ်အဲ့တော့ကျွန်တော်တို့ကအဲ့ဒီကျွန်တော်တို့ဟိုယုံကြည်စွာပြောဖို့ရန်ဟိုကိုကိုတိုင်ကလည်းယုံကြည်နေဖို့လိုတယ်ပေါ့နော်ကိုကိုတိုင်ယုံကြည်နေမှသာလေယုံကြည်စွာပြန်လဲပြောပြနိုင်မှာဖြစ်တယ်ဒါအရင်ရှိသေးတယ်အဲ့တော့သူများအားမအားလဲကြည့်တက်ရမှာဥပမာ तू ကလမ်းသွားနေတယ်ဈေးထဲမှာပါဆိုဟာအခုခဏနေုံလေးခဏလေးပဲလမ်းမှာရက်နေလိုက်ဘယ်လိုဒီမှာဂရုလေးတွင်းပြီးနေဗာဖြစ်တယ်ညာဖြစ်တယ်သွားပြောပြီးဆိုရဲအဲ့လိုတက်စိတ်ပြတ်သွားဟုတ်တော့လားအဲ့တော့သူများအားမအားလဲကြည့်တက်ရနော်ကျွန်တော်တို့ group ကိုကျွန်တော်တို့ promote လုပ်တာနော်ပြီးပြီဆိုခေါင်းဆောင်ကိုထည့်ရခလုတ်တာဒါမျိုးတွေလည်းကျွန်တော်တို့လိုပါတယ်တဲ့ you phone set chain တဲ့အခါဟိုဟိုပညာသားတွေကတော့ကျွန်တော်ကတော့ကျွန်တော်သိထားတဲ့ဟာတစ်ခုမှချမ်းအဲတစ်ခုမှချမ်းကျွန်တော်ကတော့ပြောပြတာပဲနော်ကျွန်တော်မှခွဲခြားခြင်းကတော့အရင်ဘာမှအရင်မရှိပါဘူးခွဲခြားနိုင်မယ်ဆိုရင်တော့သိကြတယ်ကျွန်တော်တိုးဝှက်ထားပါပေါ့နော်အဲ့လိုမျိုးမရှိပါဘူးကောလုံးကျွန်တော် YouTube တွေမှာကောလုံးကျွန်တော်စီးတမားအရာတွေကျွန်တော်ကတစ်ခုတစ်လုံးတစ်ပါးသားမတိုးဝှက်ဖယ်နဲ့ကျွန်တော်ကုန်းချပြပါတယ်နော်โอเคဒီတော့ကျွန်တော်တို့နံပါတ်4အနေနဲ့ဆိုလို့ရှိရင် video call ဖြင့်ဖုန်းခေါ်တဲ့အခါမှာတဲ့အတန်3တန်လို့တလို့တဲ့အတန်3တန်ကပါလာပြန်တယ်နော်အတန်3တန်လို့တလို့တဲ့ယုံကြည်စွာပြောတတ်ရမယ်တဲ့သူများအားမအားကြည့်တတ်ရမယ်ခုနအချက်တွေပါလာတယ်ခရုကို promote လုပ်တဲ့ခေါင်းဆောင်ထီရလုပ်ဒါတွေပါလာဒါပေမဲ့ပြီးပြီဆိုရင်ထပ်ပြီးပါလာတာပါလေဆိုတော့နေရာနိုင်နေရာအနေထား decoration ပေါ့ပြီးရင်မျက်နှာ harmony ပေါ့နော်မျက်နှာရဲ့ကျွန်တော်တို့ဟိုဘယ်လိုပြောမလဲအာ face ရဲ့တရုပ်ဆောင်မှုပေါ့နော်မျက်နှာရဲ့ကျွန်တော်တို့တရုပ်ဆောင်မှုတရုပ်ဆောင်မှုဆိုတာထက်ပြောမယ်ဆိုရင်မျက်နှာအနေထားပေါ့နော်မျက်နှာအနေထားအဲလိုမျိုးလိုအပ်လာတယ်ပေါ့နော်အဲကိုကမိတ်ဆက်တယ်အဲ့လိုတရားနဲ့စကားပြောတဲ့ခါမှာဆိုကူစုပုတ်နေမယ်ဆိုလူကလည်းစကားပြောချင်ဟုတ်တော့လားအနေရထိုင်ခဲ့မှာလဲစွာပွားစာကျဲနေမယ်ဆိုအဆင်မပြေဘူးတချို့ဆိုလို့ရှိရင်ဒါလူကလာထိုင်နေတယ်အနောက်မှာအတွင်းခံနေလန်ထားတယ်မရှိဘူးလားရှိတယ်ဒီလိုမျိုးမဖြစ်ရလေအောင်ကျွန်တော်တို့ကရှောင်ရမယ်အဲ့လိုမျိုးပြောတဲ့ခါကျတော့ဖုန်းပြောတဲ့သူကကိုယ့်စိတ်ဝင်စားတော့အနောက်ကဘာလီးလဲပေါ့အဲ့လိုမျိုးဖြစ်တယ်နော်โอเคပြီဆိုရင်တို့ရဲ့ကျွန်တော်တို့ dresses ဘိုင်းเนาะ with us စင်မူဘိုင်းဒါမျိုးလေးတွေကျွန်တော်တို့အရေးကြီးပါတယ်တဲ့เนาะဟုတ်ပြီဒါတော့ကျွန်တော်တို့ဖုန်းဆက်ချိန်တဲ့အခါမှာလိုအပ်တဲ့အရာနံပါတ်4 company plan ကိုများဝေရမယ်ဆိုတဲ့အပိုင်းလေးပေါ့เนาะဒါကျွန်တော်တို့ငါးချက်ရှာဖွေခြင်းတွေက company plan ကိုများဝေရမယ်ဆိုတဲ့အပိုင်းလေးမှာပေါ့เนาะโอเคဒီထဲမှာဆိုလို့ရှိရင်เนี่ยကျွန်တော်တို့ကတဲ့ company plan ကိုများဝေပေးတဲ့အခါမှာမိမိကိုယ်တိုင်ကများဝေပေးနိုင်လားများဝေပေးနိုင်ရင် restart ဒီထဲမှာဝင်များဝေပေးမယ်တာဝန်ယူမယ်ပေါ့နော်ပြန်ပြန်ရှင်းပြမှာโอเคဒါကတော့ဒီအော်မိမိကိုယ်တိုင်ကများဝေမပေးနိုင်ခင်မှာလောက်ရမယ့်အချက်ဆိုရှိတယ်တဲ့အဲ့ဒါကတော့ကျွန်တော်တို့ပါလဲဆိုတော့ hard mobile လို့ခေါ်တယ်နော် hard mobile လို့ခေါ်တယ် upline နဲ့ပူပေါင်းလှုပ်ဆောင်ရမယ့်အချက်၅ချက်အဲ့ဒါကိုကျွန်တော်တို့ကပါဝင်အောင်လှုပ်ဆောင်ရမယ်တဲ့နော်နံပါတ်1ချက်အနေနဲ့ဆိုလို့ရှိရင် attack upline အစစ်အစစ်ကိုချီးမွမ်းစကားပြောဆိုတရားမှာဖြစ်တယ်တဲ့နံပါတ်2အနေနဲ့ကျွန်တော်တို့ careful listening ဘယ်လိုဇာတ်နားထောင်ဖြေရမှာဖြစ်နားထောင်ရမှာဖြစ်တယ်နံပါတ်3ကတော့ကုပစ္စည်းချိုးတွေကိုကျွန်တော်တို့သုံးတက်ကမှာဖြစ်တယ်နံပါတ်4ကတော့ why and join ပြောပြတက်ရမယ်နံပါတ်5ကတော့နီးစနစ်နဲ့ပူပေါင်းမှုပြန်လဲဆက်သွယ်တက်ရမယ်နော်ဒါလေးတွေအရင်ကမှအရေးအရန်ကြီးပါတယ်ဟုတ်ပြီနော်โอเคဒါလေးတွေတီးပြီးတီးပြီးဆိုတဲ့အခါကျတော့ကျွန်တော်တို့ဆက်သွား
အဲ့တော့တဲ့ကျွန်တော်တို့ကနေပြီးတော့တဲ့အဲ့လိုမျိုးကျွန်တော်တို့ဟားမှုပဲနဲ့ကျွန်တော်တို့တုံ့နှုံပြီးတော့လုပ်တဲ့အခါမှာမိမိဘက်ကကျွန်တော်တို့လုပ်ဖို့အချက်တွေလည်းရှိတယ်တဲ့အဲ့ဒါပါတယ်လဲဆိုတော့ဂရုတက်ဖို့ကိုကိုယ်တိုင်မှဂရုမတက်ရင်ကိုကိုယ်တိုင်ဟားမှုပဲဘယ်လိုတက်လို့လဲပြီးရင်ဂရုတစိုက်နားထောင်ဖို့ကဲနောက်ပြီးမိမိကိုယ်တိုင်နားထောင်ဖို့အချိန်ဂရုအချိန်ဇာတ်တွေပြောပြဖို့ဒါတွေလည်းကျွန်တော်တို့လိုအပ်တယ်တဲ့ပြီးပြီးဆိုရင်မိမိကတို့မှာပူးပေါင်းရန်အချက်ပေါ့နော်ကိုကိုယ်တိုင်လေ့ကျင့်မှုရှိရမယ်နားထောင်နေတာမဟုတ်ပဲကိုကိုယ်တိုင်လည်းလေ့ကျင့်ရမယ်တို့ပြောနေတဲ့အခါနော်လိုက်လံပြီးတော့ကျွန်တော်တို့အပိစကားတွေဆိုရင်လည်းလိုက်ရေးသားမှတ်သားမှုရှိမယ်နော်ဒေါင်းလိုင်းတွေကိုမျှဝေပေးရမယ်မိမိပြောဆိုလောက်ကင်နေတာဒီအမှန်မှန်မိမိခေါင်းဆောင်နဲ့တိုင်ပင်မှုရှိရဒါမိမိဘက်ကနေပြီးတော့ပူပေါင်းဖို့ရနော်အချက်တည်းရှိအဲ့လိုမျိုးအချက်တည်းအတိုင်းကျွန်တော်တို့ကပူပေါင်းလှုပ်ဆောင်မှသာလျှင်အဆင်ပြေလာမှာဖြစ်တယ်အဲ့လိုအချက်တည်းနဲ့ကျွန်တော်တို့ပူပေါင်းလှုပ်ဆောင်မှုမရှိဘူးကျွန်တော်တို့ကဒီတိုင်းပဲဟောနေတယ်ဆိုရင်တော့အဆင်မပြေဘူးအဲ့တော့ဒီအချက်တည်းနဲ့ကိုင်းညီအောင်လဲကျွန်တော်တို့ခေါင်းဆောင်တွေကနေပြီးတော့ညွှန်ကြားတဲ့အခါမှာပူကိုယ်တိုင်လည်းဒီအချက်တွေဝင်အောင်လုပ်ရမှာပေါ့နော်ဟုတ်ပြီဝင်အောင်လုပ်မှုဆိုတဲ့နေရာမှာတော့ဘယ်အရာမဆိုကိုယ့်ပေါ်မှာမူတည်နေတာဖြစ်တဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့အားနည်းချက်အားသာချက်တွေကိုလည်းပြန်လဲစစ်စစ်တက်ကနော်ကွန်မြူနတီပလန်မျှဝေပြီးတဲ့အခါငါတော့လူသစ်တရလူသစ်တွေအယောက်20လောက်တင်လိုက်တယ်ရီစတက်ဂရုတွေကိုနော်ငါကတော့လူသစ်တွေအယောက်20လောက်ယုံခေါ်လာလိုက်တယ်ဒါပေမဲ့တယောက်မှအသိမဝင်ဘူးဒါဆိုရင်ဘာဖြစ်လို့လဲနော်ကောင်းရင်ပေါ့နော်ခါတလေမှာကျွန်တော်တို့ဒါကတော့နည်းနည်းပြောပြပေးတာပေါ့နော်ဆောက်တစ်ခါတလေမှာကျွန်တော်တို့တွေအနေနဲ့ပေါ့နော်အသင်းသားတွေကောင်းမှုလို့ဘောလုံးကန်တဲ့အခါမှာအသင်းသားတွေကောင်းမှုလို့တို့နီးပြလည်းကောင်းမှုလို့အဲ့လိုမျိုးပဲကျွန်တော်တို့တွေကကျွန်တော်တို့ကိုယ်တိုင်လိုအပ်ချက်တွေစစ်စစ်မယ်နော်အသင်းသားတွေကောင်းမှုလို့ပြီးပြီဆိုရင်ကျွန်တော်တို့နီးပြကလည်းကောင်းမှုလို့ဒါမျိုးကျွန်တော်တို့လုပ်ပါတယ်အဲ့တော့ဒီချက်တွေမှာကျွန်တော်တို့စစ်စေးပေါ့လေနော်ကိုစစ်စေးဒါပေမဲ့အလုပ်တွေလုပ်တဲ့အခါမှာဘယ်အရာပဲလုပ်လို့ကျွန်တော်တို့ကအပေါ်ရန်အလုပ်လုပ်လို့တော့မရအောင်အတွင်းကြကြရင်တွင်းတွေကအလုပ်လုပ်မရမှာအပေါ်ရန်ဟန်ဆောင်မှုနဲ့တော့အလုပ်လုပ်လို့မရအောင်အာဒါအကောင်းဆုံးပြောတာပေါ့နော်ပြောလဲလုပ်မပြောလဲလုပ်အလုပ်ဆိုတာပြောလဲလုပ်မပြောလဲလုပ်မှန်ပါလေဒါပေမဲ့ပျော်စွာပျော်ပြီးတော့နော်ပျော်ရွှင်စွာလုပ်တဲ့အလုပ်ထျောက်ပုံနဲ့မပြောရှင်စွာလုပ်တဲ့အလုပ်ရဲ့ထျောက်မှုကအင်မတန်ကွာခြားတယ်အဲ့ဒီအတွက်ကြောင့်မလို့ကိုကိုယ်တိုင်စစ်စစ်တုံ့တက်တက်ဖို့ရန်အတွက်ဒီຢာတွေကိုပြောကြားပေးခြင်းဖြစ်ပါတယ်ပေါ့နော်နံပါတ်5ကျွန်တော်တို့ follow up လုပ်ခေါ်တာပေါ့နော်ဒီစနစ်နဲ့ပြန်လည်ပူးပေါင်းမှုအတွက်ဆက်သွယ်ပေးပါတဲ့ဒီထဲမှာဆိုလို့ရှိရင်တော့ကျွန်တော်တို့ကနော်ဒီစနစ်နဲ့ပူးပေါင်းမှုပြန်လည်ဆက်သွယ်ပေးမယ်ဆိုရင်ကျွန်တော်တို့အမေးအဖြေကလူတွေဒါရှိမလားမသိဘူးနော်ရှိမယ်ဆိုရင်တက်ခိုင်းရမယ်မရှိဘူးဆိုရင်ကိုကိုယ်တိုင်အမေးအဖြေတွေလုပ်ပေးရမယ်နော်ပြပြဆိုကိုအပွဲလိုက်အမေးအဖြေကလူတွေလုပ်ပေးလေးရှိတယ်ဆိုရင်အမေးအဖြေကလူတွေမှာတို့ကလည်းတက်ခိုင်းမယ်ကိုတိုင်လည်းတက်မယ်ကဲပြီးမရှိဘူးဆိုရင်ကိုတိုင်မေးမယ်ကိုတိုင်အဲ့ဒီသူတွေနဲ့ပူးပေါင်းစည်းရုံးပြီးလုပ်ပေါ့နော်ဟုတ်ပြီနောက်နေ့မှာခေါင်းဆောင်နဲ့တို့တွေကိုစကားပြောဖို့အတွက်နော်ကျွန်တော်ယုံကြည်မှုလေးတွေပေးဖို့အတွက်ချိတ်ဆက်မယ်ကိုတိုင်လည်းခေါင်းဆောင်ကိုလေးစားရွသေးစွာဆက်ဆံပြမယ်တို့ကိုလည်းနှွေးထွေးမှုပေးမယ်ဒါဆိုလို့ရှိရင်ကိုယ့်ရဲ့လူတွေကပုံမူပြီးတော့ဒီလိုတဲ့တကယ်အသိနဲ့တဝင်းနေတဲ့လူကဝင်ဖို့အတွက်ကျွန်တော်တို့80ရာခိုင်နှုန်းအထက်ဆက်လာမှာဖြစ်ပါလေ။โอเคဒါကတော့ကျွန်တော်တို့နံပါတ်5ဒီစနစ်နဲ့ပူပေါင်းလှုပ်ဆောင်ရမှာပေါ့နော်။ဒီနေ့တော့ကျွန်တော်ကနေပြီးတော့ဒါ setup ဆိုတဲ့အထဲမှာ5ချက်ရှာဖွေခြင်းဆိုတဲ့ကျွန်တော်တို့အရာလေးကိုလာပြောပြပါပေါ့နော်။5ချက်ရှာဖွေခြင်းဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဖုံးဆက်ချိန်တဲ့အခါမှာဘာဒီလိုအပ်လဲနော်။ကျွန်တော်တို့ကိုယ်တိုင်ကရှာဖွေရမယ်သိရမယ်နော်ဖုံးဆက်ကိုကိုယ်တိုင်ဖုံးဆက်ချိန်တဲ့အခါမှာကိုယ်တိုင်သိလာမှာအဲ့တော့သိလာမှာကိုဘာလိုအပ်နေလဲဆိုတာကိုထပ်ရှာမှာထပ်ပြီးသိလာမှာထပ်ပြီးလေ့ကျင့်ရင်ထပ်ပြီးလိုအပ်တာကိုရှာရင်ထပ်ပြီးဖြည့်တင်ရင်ထပ်ပြီးလုပ်ရင်ထပ်ပြီးမိတ်ဆက်ရှာရင်ဒီလိုနဲ့ပဲကျွန်တော်တို့သိကြတယ်ကိုယ့်ရဲ့ရှာဖွေမှုကထိရောက်လာပြီးတော့အစဉ်မြင့်လာမှာဖြစ်တယ်အဲ့ဒီထိုနည်းတူပဲကျွန်တော်တို့ရီမန်းချက်အိမ်မှာပန်းနိုင်ပြီဆိုတဲ့နေရာမှာကတော့ကျွန်တော်တို့ကစီမံချက်အိမ်မက်ပေါ့နော်အိမ်မက်ဆိုတဲ့နေရာမှာအိမ်မက်တွေမက်တဲ့နေရာမှာကျွန်တော်တို့တွေကတရားစဉ်းစားမယ်အိမ်မက်ဆိုတာကအပြင်မှာလက်တွေခံစားနေရတဲ့ပုံစံမျိုးဖြစ်တယ်အဲ့လိုမျိုးခံစားနေတဲ့ပုံစံမျိုးကျွန်တော်တို့မက်နိုင်ရမယ်ပေါ့နော်ဒီနေ့ကျွန်တော်တို့ brown silver gold လိုချင်တယ်ဆိုရင်တဲ့တကယ်တမ်းကျွန်တော်တို့လိုချင်တယ်ဆိုရင်အဲ့ဒီလိုချင်တဲ့ brown silver gold ကိုကိုယ်တိုင်ရရှိနေပြီဆိုတဲ့
ုံစံမျိုးခံစားပြီးအလုပ်လုပ်ရမှာဖြစ်တယ်။ဥပမာပြောမယ်ဆိုရင်ကျွန်တော်တို့အိမ်မက်တွေမက်တဲ့အခါမှာအဲယာကုန်ကန်ထဲမှာအိမ်မက်မက်တယ်တော့ရိုးရိုးအိမ်မက်မက်တယ်ဘလူးတွေပါတယ်စီးတာတို့နော်ပြီးပြီဆိုရင်ကျွန်တော်တို့တရေသေးစီးတာဘလူးစီးတာဟလာစသဖြင့်လားဒီလိုမျိုးကျွန်တော်တို့မက်ကြတဲ့အခါမှာပေါ့လေနော်အဲ့နေတာတော့အဲယာကုန်ကန်ထဲမှာဒါပေမဲ့အဲ့လိုမျိုးအိမ်မက်ထဲမှာဘလူးစီးတဲ့အခါကျတော့နော်ဟိုဘယ်လိုပြောလဲလမ်းဖြတ်ပြီးနိုးတာပေါ့နော်နိုးတဲ့အခါအဲယာကုန်ကန်ကအေးနေတာဒါပေမဲ့ကိုယ့်ကိုကြည့်လိုက်တာချွေးတန်တရေရေဖြစ်နေတယ်ဘာဖြစ်လို့ဖြစ်နေတာလဲအိမ်မက်ဆိုတာကစိတ်မနှောအာယုံနဲ့မလိုက်တယ်ဆိုပေမဲ့တကယ်လက်တွေ့ခံစားတဲ့လူမျိုးဖြစ်တယ်အဲ့တူနီးတူမျိုးပဲကျွန်တော်တို့အိမ်မက်တွေကကျွန်တော်တို့ကတကယ်ကိုကိုယ်တိုင်ရနေတဲ့ပုံသဏ္ဍာန်မျိုးခံစားပြီးတော့အလုပ်လုပ်ရမှာဖြစ်တယ်ကြိုးစားရမှာဖြစ်တယ်အဲ့လိုမျိုးကြိုးစားမှသာလေအဒီအရာမျိုးရရှိလာမှာဖြစ်တယ်အာအဲ့လိုမျိုးခံစားပြီးတော့ကျွန်တော်တို့ကအလုံးမလုံးဘူးဒီချက်တွေအတိုင်းကျွန်တော်တို့အလုံးမလုံးဘူးဆိုရင်တော့ဘာမှမထူးဘူးပေါ့နော်ဒီနေ့ကတော့ကျွန်တော်တို့၅ချက်ရှာဖွေခြင်းမှာဆိုရင် motivation wise ဆိုင်ရာစိတ်ခံစားမှုမြင့်တယ်ဒီ wise ဆိုင်ရာအထက်ကျွန်တော်ကအချက်အလက်ပိုင်းပေါ့နော်အချက်အလက်ပိုင်းသတင်းအချက်အလက်ပိုင်းဆိုတာကျွန်တော်လိုအပ်တဲ့အရာလေးကိုအဓိကတားပြီးတော့ပြောပြီးတာပေါ့နော်အာပြောမယ်ဆိုရင်တော့ကျွန်တော်တို့တကယ်စိတ်ခံစားမှုစိတ်ပိုင်းဆိုင်ရာကိုအားတက်စီအောင်ပြောပြီးမယ်ဆိုရင်တော့ကျွန်တော်အတန်အင်အားကဒီထက်နည်းနည်းလေးမြင့်နေမှာပေါ့နော်ဒါပေမဲ့ကျွန်တော်က normal အတန်နဲ့ပြောပြီးသွားတာကမိတ်ဆွေတို့အချက်အလက်ပေါ့နော်အားလုံးဒါအချက်အလက်လေးတွေကဘယ်လိုပြောမလဲလိုအပ်တဲ့အရာလေးတွေရရန်ပေါ့နော်ကျွန်တော်ကပြောပြပြီးသွားတာဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်ငါးချက်ရှာဖွေခြင်းပြောသွားတဲ့အထဲမှာနော်မိတ်ဆွေတို့ဒါလိုအပ်တဲ့အရာလေးတွေရှင်ယူသုံးပါကြွေကိုယ့်ရဲ့နော်အဖွဲ့စည်းကိုကိုယ်တိုင်လုပ်နေတဲ့အရာနဲ့မအပ်ဆက်ဘူးမကိုင်ညီဘူးဘယ်လိုပြောမလဲတကယ်မသိလျော်ဘူးဆိုရင်တော့ဒါချမ်းသာနိုင်ပါတယ်ကျွန်တော်ပြောတဲ့အရာတိုင်းဒီရွေးချယ်ကောက်နှုတ်ထားတဲ့အချက်အလက်တိုင်းကိုလည်းမိတ်ဆွေတို့အနေနဲ့တကယ်ကိုယ့်ရဲ့အုံနောက်လေးအသိဉာဏ်လေးတွေနဲ့စဉ်းစားချင်းချိန်ကြပါတကယ်ကိုမှလှုပ်တဲ့နဲ့ဒီຢາတွေဟာဖြစ်တဲ့နဲ့ရှိတဲ့နဲ့ဆိုတော့ခံစားချက်เนาะတကယ်အတွေ့အသိအမြင်ဝင်လာပြီဆိုရင်တော့မိတ်ဆွေ live လောက်လာမှာဖြစ်တယ်ကျွန်တော်ပြောတဲ့အတိုင်း live လောက်ပါလို့ပြောလိုက်ရင် live တာလုပ်မယ်မိတ်ဆွေရဲ့เนาะကိုယ်ပိုင်စိတ်အတွင်းသဏ္ဍာန်တွေကတကယ်လက်သင့်ခံမှုမဟုတ်ရင်မိတ်ဆွေ live လောက်လဲတေချာပေါ့ရလက်တည်းအချွတ်ချော်နေဦးမှာပဲအားကြောင့်လဲဆိုတော့လူတစ်ယောက်ကကိုယ်တိုင်တကယ်ရင်တွင်းတွေကနေပြီးတော့တကယ်ဒီຢາတစ်ခုကိုလက်သင့်ခံပြီးလုပ်တဲ့အရာနဲ့ဘာမှကျွန်တော်တို့เนาะတကယ်ကိုယ်တိုင်ရင်တွင်းတွေကလက်သင့်ခံမှုမရှိဘူးပြောလို့ဒါလှုပ်လိုက်ရတယ်ဆိုတဲ့အရာမျိုးတွေကအမတန်ကြွားချမှုရှိပါတယ်ဒါကြောင့်မလို့အားလုံးပဲဒီထက်ဒီထက်အောင်မြင်ပြီးတော့တာယာတဲ့ဘဝတွေကိုအတိအကျကိုယ်တိုင်နော်စံစားနိုင်ကြပါစေပိုင်နိုင်ကြပါစေလို့ကျွန်တော်ဆုမွန်ကောင်းတောင်းပေးပါတယ်အဲ့တော့အကောင်းဆုံးတကယ်ဒီစီးပွားရေးမှာလောက်တဲ့သူတွေအားလုံးကိုနောက်ပိတ်ဆုံးအနေနဲ့မေတ္တာလက်ဆောင်ပေးခဲ့ချင်တာကတော့ဘာပဲဖြစ်ဖြစ်တီးခံပါတီးခံနိုင်မှမိတ်ဆွေတို့အောင်မြင်မှုရပါလိမ့်မယ်တီးမခံနိုင်ရင်အောင်မြင်မှုမိတ်ဆွေတို့ရမှာမဟုတ်ပါဘူးဒါကြောင့်မလို့ဘာပဲဖြစ်ဖြစ်တီးခံပါဒါလေးကိုကျွန်တော်နောက်ဆုံးမှာခဲ့ခြင်းပါတယ်တီးခံမှုမရှိဘူးဆိုရင်မိတ်ဆွေတို့ရည်မှန်းချက်အနာကဖန်နိုင်ဒီအားလုံးချွတ်ချော်သွားနိုင်ပါတယ်တစ်ချက်ကလေးလွဲသွားတာ ਨੇ အကုန်လုံးချွတ်ချော်သွားနိုင်ပါတယ်အဲ့ဒီအတွက်တီးခံကြပါလို့ကျွန်တော်နောက်ဆုံးဒါမေတ္တာလက်ဆောင်ကျွန်တော်ပေးခဲ့ခြင်းပါเนาะတီးခံကြပါဒါလေးပဲကျွန်တော်ပေးခဲ့ခြင်းပါတယ်ဟုတ်ကဲ့ပါဒီတော့ဒီနေ့ဖို့တော့ကျွန်တော်စတက်အပ်မှာလာရောက်ရှင်းပြပေးတဲ့အစီအစဉ်ကတော့ဒီလောက်ပါပဲကျွန်တော်တို့ဒါ MC ကနေတစင်ပေါ့နော် group အတီးတီးမှာရှိတဲ့ MC တွေကို mic ခွက်ပြန်လဲအနံပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ MC ကို mic ခွက်ပြန်လဲပြီးတော့အနံခဲ့ပါတယ်ခင်ဗျာအားလုံးပဲမင်္ဂလာရှိတော့ညချမ်းလေးပါခင်ဗျာဟုတ်ကဲ့ပါရှင်အိုဟိုအရင်ကတော့တယ်ရှင်ဒီနေ့မှာဆိုရင်တီတီချာချာလူအများဘူးပေါ့နော်အောင်မြင်မှုအတီးတီးကိုပိုင်ဆိုင်လို့ရအောင်ဆိုမှဒီနေ့မှာဆိုရင်ပေါ့နော်စိတ်ရင်းစေတနာအပြင်နဲ့လာပြီးတော့မှမျှဝေပေးထားတဲ့လီတာကြီးတို့တွေညီမတို့ကလည်းပဲထပ်မှန်ပြီးတော့ပေါ့နော်လီတာကြီးကိုကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ရှင်ဆိုမှ
ตาเลยที่ไหนดูวันวันพี่เราเจ๊ซึ่งจะตาเลยที่ยิ้มพี่จะไม่ใช่เนาะโอ้โหไอ้ยานมาดอเลยใช่โอ้แต่เราบางคนเราใช้ดาวยาดว่าเรื่องลิตาจิโก้แรงอ่ะทีนี้มาตัวเองไม่ชุดอารมณ์บ่เนาะทีนี้งาเจ๊ชาบุญจริงอ่ะเต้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 ช้าช้าเอาเมียมุ่งอดีตก่อนลูกได้หูไปใส่ลูกยาเอาลาบิดอมยาเวดีจะไปดูอะไรพี่เด้ใช่แต่ตัวเองบ่เนาะทีนี้เต้เต้ช้าช้าไอ้เราใส่บิดอมปงเลยเดียวจีบิดอมเต้เต้ช้าช้าไล่มาบิดอมตีอยู่ด้วยลิตาจิเดอตีอยู่ด้วยมิตาสุขเลยเดียวอารมณ์อะไรแบบทีนี้มากูยาไล่เต้ปิญญาเลยที่ไหนดูลิตาจิโก้ไว้